coffee dewi ပေါ့နော် coffee dewi ဆိုတဲ့ video စကားလေးပါညီမနာမည်ကကြတော့ဒီမှာစုပုံချက်သူက coffee sign တစ်ခုကို run လုပ်နေတဲ့အဖေရဲ့သမီးပေါ့နော်အဲဒါပေမဲ့သူက sign မှာလည်းကိုယ်တိုင်စပွဲတွေပိုင်ဝင်ထိုးတယ်အဲ့လိုအဖေကအဲ့လို training တအားတကယ်ကြမ်းမတ်ထားပေးရပေါ့နော်အဲ့လိုကောင်းပါလေအာဘောင်းနဲ့တယောက်ဆောင်နေကကိုခန့်စီသူအာပြီးတော့နောက်ကိုစိုးတီဟာပြောမလှမျိုးတင်စားနေရနောက်ရူရေပြီးတော့အနီဝါလည်းပါတယ်အာဒါပြီးလို့ရှိရင်သူရှိလာတဲ့မှာကအခုဗီဒီယိုကားလေးနှစ်ကားဆက်ရိုက်ဖြစ်မှာပေါ့နော်အာဒီစိုးဗီဒီယိုပရဒက်ရှင်နဲ့အာပြီးလို့ရှိရင်နောက်ဟိုနောက်လာတဲ့ကြာလို့ရှိရင်နောက်သူဒရိုက်တာဦးစတီနဲ့ရုပ်ရှင်ရိုက်မယ်ရှင်သူဇက်လန်းမရွေးရသေးဘူးဝယ်ထားတဲ့ဝတ္ထုတွေတော့ရှိရတယ်ဒါပေမဲ့ဘယ်တော့အောင်ရစားရိုက်ဖြစ်မလဲမသိသေးဘူးသူကတော့အမြင်ကိုကြိုက်လိုက်ရင်တော့ဒရာမာတွေကြီးပဲဆိုတော့ဒါပေမဲ့မမေဆုံးဖြတ်ချက်လည်းရှိသေးရပေါ့နော်ဆိုတော့မမေဘာရိုက်မလဲမမေနဲ့တိုင်နေရမှာပေါ့ရှိလာမယ့်6လပိုင်းထဲမှာပေါ့နော်သူရုပ်ရှင်ကားကြီးတကားရိုက်ဖို့ရှိရဲအဲ့ကားလေးကတော့တော်တော်ဆန်းဆန်းလေးဖြစ်မယ်ထင်တယ်သူ့ရဲ့ character အနေနဲ့လည်းတကားမလုပ်ဘူးသေးဘူးသူကအယုတ်ကြရာစီစက်တင်ဆိုတာကလေးအာ actor တွေကကြတော့ဟိုကိုမင်းမော်ကွန်ပါတယ်ပြီးတော့ဒေါင်းပါတယ်ပြီးတော့ဇူးနဲ့အမအေဝီဒေါင်းနဲ့ပေါ့နော်မပေါက်စီနဲ့တေယုတ်ဆောင်ကြမယ်နောက်ဦးမင်းဦးလည်းပါတယ်ရှင့်သူကအဲ့လိုဇလန်းစပြောရတာပေါ့နော် director ကိုဝေးနဲ့တွေ့တယ်တွေ့တဲ့အချိန်မှာသူတို့character development တွေပါလောက်လာပြီးသူပြတာပေါ့နော်သူရဲ့ဒီဇက်ကောင်စီရဲ့နေရာလေးမှာဆိုတော့သူအဲ့ကောင်မလေးရဲ့ character ကိုလည်းရန်လုပ်ချင်တယ်ပြီးတော့ဇက်အရာလည်းရန်ဆန်းတယ်မို့ musical film လည်းဖြစ်မယ်ပေါ့เนาะဆိုတော့သူက musical film လေးရမ်းကြိုက်တယ်ရမ်းကြိုက်တဲ့ခါကျတော့အဲ့ဒါကြောင့်သူလက်ခံပြီးရိုက်ကူးဖြစ်တာပါအခုတော့ဂျားထဲမှာတကားရှိသေးရဲ့ဆိုတော့အဲ့ဆက်လေးကတော့သူဖတ်လိုက်တဲ့သူစိတ်ထဲကိုရောက်နေတာပေါ့เนาะဆိုတော့ခါကျတော့အခုဒီကားမတိုင်ခင်တလားလောက်မှာကို၈လပိုင်းမှာသူလာစမ်းပိုင်းလောက်မှာရိုက်ပြီးပြီးပြီဆိုတော့အဲ့ရနေစပြီးတော့သူထောက်ချောက်အဲ့ကားအတွက်ပဲတရားပြင်ဆင်တော့မလို့စင်စားလာတယ် pre production ကတော့အမှန်တိုင်းပြောရင်တော့အားနည်းချက်မရှိဘူးအားသာချက်တည်းကြီးပဲလို့တော့သူကခံယူတယ်။ဘာလို့ဆိုတော့ဟိုမရိုက်ခင်တဲ့ကဆန်ညုံးကိုအချင်းချင်းခါခါဖတ်ထားမယ်။ကဲဝတ္ထုကိုရိုက်တဲ့ဆက်မျိုးဆိုဝတ္ထုကိုအချင်းချင်းပြန်ဖတ်ထားလို့ရှင်အိဆက်ကအိဆက်ကြီးတစ်ခုလုံးရောဇက်ကောင်ဇက်ကြီးတစ်ခုလုံးကိုယ်စိတ်ထဲကိုယ်ရင်ထဲကိုအပြည့်ရောက်နေခါကျတော့ on team တက်သွားတဲ့ခါကျလို့ရှင်ဟိုကိုကငကိုရဲကပေါ့နော်စဉ်းစားထားပြီးပြီဖန်သားမှာဘလို့လေးလုပ်မယ်။နောက်ဒီဇက်ဒီစင်းနောက်ရောက်ရင်တော့ကိုယ်စိတ်အခြေအနေကဘလောက်လောက်ဖြစ်နေပြီပေါ့နော်။အဲ့လိုမျိုးတွေကအကုန်ကြိုးစဉ်းစားထားပြီးဒါကိုယ်ရင်ထဲကိုရောက်ပြီးသားဖြစ်တဲ့အတွက်တကယ်တမ်းသေယုတ်ဆောင်တဲ့ခါကျတော့ဟိုတယုတ်ဆောင်တာမဟုတ်တော့ဘဲနဲ့ကိုကအိဆက်ကောင်ဖြစ်သွားတာပေါ့နော်အဲ့တော့သူကတော့ pre production meeting တွေများများခေါ်ရင်အရန်ကျင်းတဲ့အဲ့လိုများများခိုင်းပေါ့နော်ကိုကများများခိုင်းရင်အရန်ပြောတယ်